င်မာလ30ရက်နေ့မှာမရန်ကုန်းမြို့နယ်မြန်မာကွန်မရှင်စင်တာဝင်းတွင်ပြည်ထောင်စုတိုင်းရင်းသားများပညာရေးရန်ပုံငွေပွဲကိုကျင်းပပြုလုပ်နေတာဖြစ်ပါတယ်။ပြည်ထောင်စုတိုင်းရင်းသားများပညာရေးရမုံငွေဂီတဖျော်ဖြေရေးပွဲကြီးကိုအမျိုးသားဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ကိုရိုင်တက်ရောက်ပြီးညနေ၄နာရီခွဲအချိန်မှာဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်။ဂီတဖျော်ဖြေရေးအခမ်းအနားကြီးကိုစတင်ဖွင့်လှစ်ပေးပါရန်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်အမင်းဒေါ်အောင်ဆန်းစုကြည်အားဆင်ရင်းထက်သို့ကြွရောက်နေရပေးပါရန်လေးစားစွာဖြင့်ခိမ့်မဲ့လကားပြုရပါတယ်ခင်ဗျာ။လာဝန်ဒီမေသူကျမပါဒီလိုတိုင်းမှာမြန်မာပြည်ရမုံဝေဂီတဖျော်ဖြေအခမ်းအနားအစီအစဉ်ကြီးစတင်ဖွင့်လှစ်ကြောင်းကြေညာအပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ပြီးခဲ့တဲ့29ရက်နေ့နနက်စောစောပိုင်းမှာမင်္ဂလာတောင်ညွတ်မြို့နယ်ဆက်ဆန်းရက်ကွက်မီးလောင်ပေါက်ကွဲမှုကြီးမှာအသက်အိုးအိမ်စီးစိမ်ပျက်စီးဆုံးရှုံးခဲ့ရတဲ့သူတွေအားလုံးအတွက်ငြိမ်းချမ်းမှုရအောင်ကြိုးပမ်းဆောင်ရွက်ဆဲဖြစ်တဲ့နေဆက်ဒေသများအားလုံးရှိတိုင်းရင်းသားပြည်သူများအတွက်ဒီဒုက္ခအန္တရာယ်အသီးသီးကြောင့်ဘဝဆုံးရှုံးခဲ့ရသောပြည်သူပြည်သားအားလုံးအတွက်ယုံကြည်ချက်ကြောင့်အကျဉ်းချခံရသူများအားလုံးအတွက်မိမိယုံကြည်ကိုးကွယ်ရာဘာသာအလိုက်တမနစ်တိတိငြိမ်သက်စွာဆုတောင်းပေးတာပို့သားဖို့ဖြစ်ပါတယ်ဒီချာဒီနေ့ပွဲတော်လာပြီးတော့ချင်းချင်းအားပေးတဲ့သူအားလုံးကိုကျေးဇူးတင်ကြားစကားပြောချင်ပါတယ်ခုဒီလိုလာပြီးတော့ဂီတပွဲတော်ကိုချင်းမြင်နေဆိုတာဟာကျမတို့ရဲ့အမှုပညာလေးတွေကိုအားပေးတာဂီတကိုအားပေးတာဒီဂီတပွဲတော်ကနေပြီးတော့ထောက်ပံ့မဲ့ပညာရေးကိုအားပေးတာပညာရေးကိုအားပေးတယ်ဆိုတာဟာကျမတို့နိုင်ငံရဲ့အနာဂတ်ကိုအားပေးတာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုလာရောက်ပြီးတော့ကျမတို့နိုင်ငံရဲ့အနာဂတ်ပို့ပြီးတော့ကောင်းဖို့အတွက်ပို့ပြီးတော့တာယာဖို့အတွက်အားပေးတဲ့ကျမတို့နိုင်ငံသူနိုင်ငံသားအားလုံးကျေးဇူးတင်ပါတယ်။ဒီစင်ပေါ်မှာရှိနေတဲ့အချိန်မှာလာရောက်လူတန်းကြတဲ့အလူငွေများကိုလည်းစင်ပြင်းထက်မှာလက်ခံပေးဖို့လေးစားစွာမေတ္တာရက်ခံပါတယ်ခင်ဗျာ။ဒီမြို့သားမှာဒေါက်ကင်လေးမှစင်ပြင်းပေါ်ရောက်ပြီလားခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာပြည်သက်တွေဟာမွန်လိုင်း2နာရီလောက်ခရဲက MCC ဝင်းတွင်းကိုရောက်ရှိလာကြပြီးတေးဂီတဖျော်ဖြေပွဲကိုအားပေးခဲ့ကြတာဖြစ်ပါတယ်ဆက်ရအောင်ဟုတ ပြိတက်တောင်းတဲ့ချီတက်ရောက်ခဲ့တဲ့အဲ့ဒီပွဲမှာပြိတက်တွေကဗိုလ်ချုပ်အောင်ဆန်းနဲ့ဒေါ်ဆန်းစုကြည်ပုံမှာတီရှပ်တွေဝတ်ဆင်ခဲ့ကြပြီးတက်ကြွစွာအားပေးခဲ့ကြပါတယ်ဒီတော့ဒီကောင်မောင်တို့အားလုံးရဲ့လက်မှတ်ပါတဲ့ဒီအင်ကြီးလေးကိုအမေစုအတွက်အမတ်တရလက်ဆောင်ပေးခြင်းလို့ပါခင်ဗျာ။ကျေးဇူးတင်ပါတယ်
line Empire Madness on the tree စတဲ့နာမည်ကြီးတေဂီတာဝိုင်းတွေနဲ့အစောရောအယောက်80ကျော်ပါဝင်တည်ဆိုဖျော်ဖြေခဲ့ကြတဲ့ဒီပွဲဟာမြန်မာနိုင်ငံမှာအကြီးမားဆုံးဂီတဖျော်ဖြေပွဲကြီးလည်းဖြစ်ပါတယ်ရှင်နာရီချိန်မှာတော့ဒေဂီတာဖျော်ဖြေပွဲတွေကိုခိတရန်နာပြီးဒေါ်ဆန်းစုကြည်ကပြိဿတ်တွေကိုနှုတ်ဆက်စကားပြောခဲ့ပြီးပြန်သွားခဲ့ပါတယ်။ဒီပါပြည်သူများအဲပြိဿတ်များကိုအမေဒေါ်ဆန်းစုကြည်ကနေနှုတ်ဆက်စကားပြောမယ့်အစီအစဉ်ဖြစ်ပါတယ်ခင်ဗျာ။တက်ကကြောင်းသူဘဝတော့ကဘာကျော် Beatles အဖွဲ့ show တစ်ခုရောက်ခဲ့ပါတယ်။အဲ့ဒါပြီးတော့သူအနှစ်40ကျော်ပြီဒါပထမအမှုဆုံးဒီလိုဂီတပွဲတော်တစ်ခုကိုရောက်ခဲ့တာဖြစ်ပါတယ်။အနှစ်40ကျော်ပြီးတော့စောင့်ခဲ့ရတာလဲစောင့်အောင်ကြိုးနှပ်ပါတယ်။ဒါကြောင့်ကျွန်တော်ပြောချင်တာဟာတချို့အရာတွေဟာဘယ်လောက်ကြာကြာပဲစောင့်အောင်ကြိုးနှပ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။ဒီဒီပွဲတော်မှာအမှုပညာအင်အားနှလုံးသားအင်အားနဲ့ဖြောပြခဲ့ပေးခဲ့တဲ့ကျမတို့ရဲ့အမှုပညာရှင်တွေကိုအားလုံးကိုအင်တာမကျေးဇူးတင်လို့လာပြီးတော့အားပေးတဲ့ပရိသတ်ကိုလည်းအများကြီးကျေးဇူးတင်ပါတယ်။အင်တာမကြည်နူးစရာကောင်းတဲ့ညနေတစ်ခုဖြစ်ခဲ့ပါတယ်။ကြည်နူးစရာအကောင်းဆုံးကိစ္စကတော့ဘာလဲဆိုတော့အခုဒီအချိန်မှာကျမပြန်သွားပြီမယ်။ကြံတဲ့ပရိသတ်ကတက်တက်ကြွကြွပျော်ပျော်ရွှင်ရွှင်နဲ့ရှိနေအောင်မယ်ဆိုတဲ့အသည့်ကတော့ကြည်နူးစရာကောင်းဆုံးဖြစ်ပါတယ်။ဒီလိုပဲကျမတို့ဟာဘယ်တော့ပဲကြာကြာဒီနေ့မှစအနှစ်တရာတိုင်းဘယ်လိုခြေနေမှာပဲဖြစ်ဖြစ်ကျမတို့ရဲ့နိုင်ငံကြီးဟာချမ်းချမ်းသာသာရှိနေမယ်ဆိုတဲ့အသည့်တွေနဲ့ပြေဝယုံကြည်နိုင်မယ့်နေ့တစ်နေ့ကိုရောက်ပါစေလို့ကျမဆုတောင်းနေအားလုံးကိုကျေးဇူးတင်စွာနှုတ်ဆက်တော်မှာကျေးဇူးပါတယ်ကျေးဇူးများတင်ပါတယ်အမေတို့အခုပြောပြပေးတယ်ဟုတ်ကဲ့လက်ထပ်လေးကျွန်တော်တို့မှတ်တမ်းတင်ခြင်းလို့ပါခင်ဗျာအဆိုတော်များအားလုံးဆုံးလုံးမှာကျွန်တော်တို့ပို့ပေးပါမယ်ဝကြည်ပြည်သက်တွေရဲ့လုံခြုံရေးအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေလူငယ်ကွန်ရက်အဖွဲ့ဝင်တွေမြန်မာနိုင်ငံရဲတပ်အဖွဲ့ဝင်တွေနဲ့အိဇဲပုတ်ကလေးကလုံခြုံရေးအဖွဲ့ဝင်တွေကစောင့်ရှောက်ပေးနေတာဖြစ်ပါတယ်အခုတေဂီတာပွဲကရရှိတဲ့ရန်မုံငွေတွေကိုတိုင်းရင်းသားဒေသတွေအတွက်ပညာရေးရမုံငွေဖြစ်ထားရှိမှာဖြစ်သလိုဒီဇင်ဘာလ29ရက်နေ့ကဖြစ်ပွားခဲ့တဲ့ကရုစိတ်မီးလောင်ပောက်ကွဲမှုအတွက်ကိုလည်းအသုံးပြုသွားမှာဖြစ်တယ်လို့သိရှိရပါတယ်ဒီတေဂီတာဖျော်ဖြေပွဲကိုပြိဿတ်တောင်းတဲ့ချီလာရောက်ကြည့်ရှုခဲ့ကြပြီးညတနားခွဲအချိန်မှာအေးအေးချမ်းချမ်းနဲ့ပွဲပြီးဆုံးသွားခဲ့တယ်လို့သိရှိရပါတယ်ရှင်